ဒီနေ့အလူလေးကဟိုဝါစုဟိုတင်းငယ်ကလေးတင်းငယ်ကပေါ့ကလေးတင်းငယ်တက်လာလာပေးရပါဟုတ်ဝါကျုံမှာထွေတူတူကဘာမှမရှိပါဘူးဒီဇက်ကားတွေရိုက်ဖို့ပဲပေါ့ရှိပါတယ်ဒီတချို့ပွဲလေးတွေဟိုပြောဖို့ရှင်ပွဲလေးပေါ့အဲ့လိုကြာရင်ပါဝင်ပေးရင်တော့ပါပဲဟုတ်အနုပညာနဲ့ပတ်သက်ပြီးတော့ကြာတော့ဆိုဒီရုပ်ရှင်ကားဂျုံကားကြီးရိုက်မယ်ပြီးတော့တခြားဇလန်းတွဲတွေပြောထားတာကြီးကြာရင်ရိုက်မယ်ပေါ့ဒီတော့ပါပဲဟုတ်အဓိကကတော့ပေါ့နော်စူးစမ်းပေါ့နော်စူးစမ်းရင်ဘာမှမဆိုဖြစ်နိုင်တယ်ပေါ့ပြီးတော့နောက်တစ်ခုကကြာတော့ဒီဟိုလေ့လာရမယ့်အပိုင်းတွေမှာလည်းအရင်ထက်ဆိုင်အများကြီးအားကောင်းလာတယ်ပြီးတော့ကိုယ့်ရဲ့မြန်မာဆိုတာကိုလည်းအတိမတ်တဖြည်းဖြည်းပြုလာကြရယ်ပေါ့နော်တိလာကြရယ်ဆိုတော့ဒါအခွင့်အရေးတွေကောင်းလာမှာပါဒါတော့လေဒီတဖြည်းဖြည်းနဲ့ဟိုဟိုပါပေါ့ဒီပညာမြန်မာလာသလိုပြိုင်ပွဲတွေရဲ့အရေးအသွေးတွေနောက်တစ်ခုကအခွင့်အရေးတွေလည်းအရင်ထက်ဆိုင်အများကြီးပိုလာတယ်ပေါ့အဲ့အတွက်ပြိုင်တဲ့သူတွေအတွက်အခွင့်အရေးတွေပိုရလာတယ်လို့မြင်ပါတယ်ဟုတ်ဒါကတော့ဟိုခစ်တွေလည်းမတူဘူးနီးစနစ်တွေလည်းမတူဘူးဆိုတော့လေခစ်တစ်ခုနဲ့တစ်ခုမှာအပြောင်းလဲတွေအများကြီးဖြစ်မှာပဲပေါ့နော်အရင်ဇွန်တို့မမွေးရင်တော့ခစ်နေဇွန်တို့မွေးပြီးခစ်မှာကွာသလိုအဲ့ဒီအချိန်နဲ့အခုဇွန်တို့အခုအသက်ရွယ်နဲ့ရှင်ကြည့်မယ်ဆိုလဲအားလုံးကကွာခြားနေရပဲဆိုတော့ဒါခစ်အချိန်တွေကခစ်ရေးစီကြောင်းတိုင်းသွားရတယ်ပြီးတော့တဖြည်းဖြည်းနဲ့ပြောင်းလဲမှုရာတွေကကျုံလာမှာပဲပြီးတဲ့ဇွန်တို့အသက်တွေအများကြီးကြီးလာရဆိုရင်လဲနောက်ထပ်ပြောင်းလဲမှုတွေကလာအောင်မှာပဲဆိုတော့ဒါကတော့ပြောင်းလဲမှုကအနေနဲ့ဖြစ်နေမှာပဲပေါ့ပြောရမယ်ဆိုဒါခစ်ရေးစီကြောင်းတိုင်းပဲပေါ့ခစ်ရဲ့နောက်တစ်ခုကနီးစနစ်တွေရဲ့ပြီးတော့အချိန်ကာလပေါ့အချိန်ကာလပြောင်းလဲနေတဲ့ပြည်အရာအားလုံးကပြောင်းလဲနေမှာပဲဆိုတော့တနည်းအားဖြင့်ဘာမှမရက်မနေဘူးဆိုတော့ပို့ပြီးကောင်းလာတာဖြစ်တဲ့အတွက်ဒါကောင်းတယ်လို့ပဲမြင်ရမှာပေါ့နော်ဟုတ်အဓိကတော့လေခစ်တွေဘယ်လောက်ပဲပြောင်းပြောင်းအဓိကတော့စူးစမ်းမှုကတော့ဒါပါပဲအဓိကကိုစူးစမ်းရင်စူးစမ်းသလိုအခုကျတော့ social media ခစ်ဆိုတော့ကိုယ့်ရဲ့စူးစမ်းမှုကပို့ပြီးပေါ်လွင်နေပို့ပြီးတော့ကောင်းလာရဲဆိုတော့အခွင့်အရေးတွေပုံများလာဆိုတော့ဒါတို့တို့ကဟိုဒီအရာကိုကောင်းကောင်းအသုံးချတတ်မယ်ဆိုရင်တို့တို့ကဒါရလက်လည်းကောင်းပဲအခွင့်အရေးလည်းကောင်းပဲပေါ့နော်အများကြီးအသုံးချတတ်ဖို့လိုတာပေါ့ဒါကတော့ဘယ်လိုပဲရှိပါရဲအရာအလုံးဘယ်ရာမှမမြဲဘူးလေအားလုံးကဖြစ်ပျက်တယ်ပဲဆိုတော့ဘယ်ရာမှဒီတစ်ထိတ်ကြတိယုံကြည်ထားလို့တော့မရဘူးပေါ့ပြောင်းလဲမှုတွေရောရှိရဲဒီပြောင်းလဲမှုပုံမှာကိုကလိုက်ပြီးတော့ဟိုလိုက်ပြီးတော့လာရောညထွေနေထိုင်ရတာဆိုတော့လေထွေထူးတော့ဘာမှပြောကြတော့မရှိပါဘူးအရာအလုံးကပြောင်းလဲနေရဆိုတော့ကောင်းတာရေပို့ဖြစ်လာသလိုဆိုးတာရေလည်းပို့ဖြစ်လာရရှိရဲလေအဲ့လိုဆိုတော့ချို့ရရေပို့ကောင်းလာရေချို့ရရေပို့ဆိုးသွားရေဒါတွေကတော့ဟိုသူ့အနေနဲ့သူတော့ပြောင်းလဲနေမှာပဲပေါ့အဲ့လိုပဲမြင်ပါရဲ့စားထွေထူးတော့မရှိပါဘူးအဓိကတော့ပေါ့နော်ဟိုကိုပြိုင်မဲ့ပြိုင်ပွဲမှာကိုရဲ့ဒီလှုပ်ရှင်တဲ့အရာလေးနဲ့ဒီ organizer ကပြောပြတဲ့အရာလေးနဲ့ကိုထိကြရဲပေါ့နှိပြီးတော့သူတို့ဖြစ်စေချင်တာလေးလုပ်ပေးသလိုကိုလှုပ်ရှင်တာလေးလည်းရွေးချယ်ရဲအထူးသဖြင့် organizer အဓိကတော့ပို့ပြောရမှာပေါ့သူတို့လှုပ်ရှင်တာဖြစ်ချင်တာကိုကပြတာလေးလုပ်ပေးရဲပေါ့အဲ့လိုပုံစံလေးပဲပေါ့အဓိကကနှိနန်းနန်းလေးပဲသွားရတာပေါ့နော်ခုနပြောလို့ပေါ့နော်ကောင်းတာရေပုံများလာသလိုချို့ရရေဆိုးတာရေပုံများလာရဲပေါ့ဒီအကောင်အဆိုးချားထဲမှာပဲကိုယ့်ကိုအဆင်ပြေအောင်ကြည့်ပြီးတော့လှုပ်ရှားပြီးနေထိုင်ပေါ့နော်ဇွန်တို့လည်းဒီလိုပဲအချိန်နေကြည့်ပြီးတော့ပဲလှုပ်ရှားပြီးနေရတာပဲဆိုတော့လေဟိုပိုကောင်းလာရေပိုဆိုးလာရေမရှိပါဘူးအကောင်အဆိုးကတော့တွန်းတွဲနေရပေါ့နော်အဲရှိမယ်ဇွန်တို့ Rise Zaki Production ကရိုက်မယ်ရုပ်ရှင်ကားကြီးပေါ့နော်အဲ့မှာဆိုရိုက်ကူးသွားဖို့ရှိရဲတခြားကတော့ဇလန်းတွဲပါပဲဟုတ်အဓိကဇွန်နဲ့လိုက်ရင်ရပါပြီဇွန်ကလိုက်ဖက်ဖို့ပဲလိုပါရဲ့ဒီ character ကိုလုံနိုင်ရဲ့လားပေါ့နော်အခုရမတ်တိန်တော်ဇလန်းတွဲဆိုလဲဆို lesbian လောက်ရတယ်ဆိုအဓိကဇွန်နဲ့လိုက်လားလိုက်တယ်ဆိုဇွန်ကရိုက်တာပဲအရင်ကြီးတော့ဘယ်လိုမျိုးကြီးကြီးများတာရွေးချယ်တာအရင်အများကြီးဘာမှမရှိဘူးအတိအကဒီကိုရိုက်တာနဲ့ဆိုနဲ့အဝင်ဝင်စားဖြစ်ဖို့ပဲပေါ့အဲ့ဒါမှကြည့်ရတဲ့သူရောဒီရိုက်ကူးတဲ့အခွက်ကြီးအားလုံးတွေ့တာအကျိုးရှိမှာလေကိုကိုရိုင်းလဲကိုရဲ့ကျိုးသားကလေအတိမတ်ပြုခံရမှာဆိုတော့အတိအကလိုက်ရင်ရိုက်ပါတယ်ဂျမက်တင်တာကလွှင့်ပြီးသွားပြီပေါ့နော်ကန်နပလတ်ကလည်းလွှင့်ပြီးသွားပြီစီဇန်2လားစီဇန်2ဟုတ်တယ်သူတို့စီဇန်2ရိုက်မယ်လို့ပြောတယ်ပေါ့နော်ဘာလို့ဆိုတော့စီဇန်1မှာပရိသတ်တွေကကြိုက်ကြရယ်ပေါ့နော်ကြိုက်ကြရယ်ဆိုတော့ဇကားတကားလုံးပေါက်တာဆိုတော့လေမှန်တာပါတယ်အတိအကတော့ပါပေါ့နော်ဟိုကိုဒီအလုပ်ပေါ်မှာစေတနာထားရဲစိတ်နှစ်ထားရဲဆိုရင်ကိုရဲ့ဒီရောင်ပြန်ပြန်ဟက်လာပေါ့ပြိတက်တွေစစ်တယ်ကိုအလုပ်တခုပေါ့ပေါ့တန်တန်လုပ်လိုက်ပြီဆိုရင်သိတာရဲပြိတက်တွေကလည်းသိရဲကိုကိုလည်းကိုကိုသိရဲအော်ငါဒါတော့ပေါ့ပေါ့တန်တန်လုပ်လိုက်တယ်ပြိတက်တွေကဒါကိုကြည့်ပြီးတော့သူကလည်းမြင်တယ်ပေါ့နော်ဆိုတော့ကိုတကယ်စေတနာထားရဲဟာကြရင်လည်းသူကမြင်တယ်အော်သူတခြားလုပ်တယ်ပေါ့အဲ့တော့ကိုစူးစမ်းရင်စူးစမ်းတော့အကျိုးမြတ်လေးပြန်ရအောင်ဆိုတော့ဒီကားမှာဆိုကစိတ်နှစ်ပြီးလုပ်တဲ့အတွက်ပြိတက်တွေစစ်တယ်ပေါ့နော်အဲ့လိုပဲမြင်ပါတယ်စင်တူးကြရလားမသိဘူးဘာမှတော့မပြောသေးဘူးသူတို့ဟိုစူးစမ်းနေကြရဲခက်ရိုက်ဖို့တော့ကိုလေဘာမှတော့သိချင်တာမပြောသေးဘူးဟုတ်အခုခေတ်ကတော့ဇလန်းတွဲခေတ်ပေါ့အဲ့လို့ဆိုတော့ဇလန်းတွဲခေတ်ဆိုဇလန်းတွဲရိုက်ကြရဲပေါ့အစ်တစ်တော်များဇလန်းတွဲနဲ့စူးစမ်းပြီးတော့ဟိုနေရာတစ်ခုရလာဆိုတော့ဇလန်းတွဲခေတ်ဖြစ်နေတာပေါ့ရုပ်ရှင်ကားကြီးလည်းသူ့အနေနဲ့သူတို့ရှိတော့ရှိပါတယ်ဟုတ်ကွဲထွက်ချင်တာဟိုရမက်တိန်တာတို့ကွဲထွက်သွားပြီတို့တော့ကွဲထွက်သွားပြီပေါ့နော်ကိုတခါမှမလုပ်ဘူးတာရဲဒီမှာလည်းလုံးဝမရှိရဲ့ character ဘယ်သူမှမရိုက်ထားရဲ့ character ဆိုတော့ဒါတစ်ချက်ကွဲထွက်တဲ့ဟာတော့မရှိတော့ဘူးဒီမှာလေအဲ့တော့ဒါကွဲထွက်တဲ့ဟာပဲလေကိုလုပ်ထားဆိုတော့ထပ်ပြီးတော့ဟိုကွာထွက်ချင်တာထွေထူးတော့မရှိပါဘူးအဓိကဇက်အိမ်လေးကောင်းပြီးတော့လည်းလည်းဖက်ဖက်ဖြင်းရပြီဘာမှမရှိပါဘူးအလုပ်ပဲလုပ်အောင်ပါပေါ့ကိုကငယ်သေးရဲ့လေငယ်သေးတော့မစင်စားသေးဘူးကိုတဲ့အမတွေစီနီယာအမတွေအဲ့လိုသူတို့ပြုတ်နေကြတော့ဆိုကိုကတော့အဲ့ရွယ်မရောက်သေးတဲ့အတွက်မစင်စားသေးဘူးပေါ့ဟုတ်တယ်ဟုတ်တယ်ကိုကိုကမစင်စားထားဘူးလေအဲ့လိုလည်းမဟုတ်ပါဘူးဇွန်ကအေးစေးနေရဲ့ပြီးတော့ဇွန်စိတ်ကအဲ့လိုပို့ပပလေးနေတတ်တာပါရဲ့ပို့ပပလေးနေတော့ဟိုသူရိုက်တော့ကတော့ဒါကြီးက
ဟိုဘလို့ထင်လဲတော့မသိဘူးဆိုတော့ပို့ပါပါလေးနဲ့ပြီးတော့ရွှေမဲနေရဆိုတော့လေဟိုအရန်လောင်တက်တဲ့သူနဲ့ကြတော့ကိုပို့ပါပါလေးနေရသူတို့တို့အဆင်ပြေချင်မှပြင်မှာဆိုတော့အဓိကကိုနဲ့တိုက်တူပြီးတော့ကြိုက်တဲ့သူရှင်ရပါတယ်ဟုတ်မသိဘူးရှင်လည်းရှိမှာပေါ့နော်မပြောတတ်ဘူးဆိုတော့နည်းနည်းတော့ရုပ်ကတည်းရဲ့ဒါပေမဲ့ခင်ဝိုင်းရင်တော့ချီပါရဲ့ရည်ရဲ့ပြီးတော့ရွှေနေရဲ့ပေါ်ပါနေရပေါ့နော်ပေါ်လဲပေါ်တယ်ဒါပေမဲ့မတည့်ရသူမခင်တဲ့သူဆိုရင်ဒါရုပ်ကတည်ရထင်ရတာလေတကယ်ပေါင်းကြည့်စကားပြောကြည့်ရဆိုရင်တော့အာပေါ်တော်တော်လေးပေါ့အဲ့လိုပြောပါတယ်ဒါပေါ့တကယ်တမ်းခင်ဝိုင်းရင်တော့တည်ရတည်ပါအတိကြပါတယ်ပေါ်တော်တော်ဆိုတာတည်ကြပါတယ်အခုတော့ဒီတိုင်းလေးပဲပေါ်ပါဆိုတော့ကိုယ့်ရဲ့ type ကလည်းပေါ်ပါပါပါလေးနေတတ်တာဆိုတော့ဒီတိုင်းတည်းကပို့ပြီးတော့စိတ်ချမ်းသာပါတယ်ဟုတ်အဓိကတော့ဆိုအလုပ်တွေပဲပေါ့နော်တခြားလေးဒီထက်ပို့ပြီးတော့ပရိသတ်အတိမတ်ပြအောင်ပေါ့စူးစမ်းသွားမယ်ပေါ့နော်ကိုလှုပ်စင်တာလေးဖြစ်စင်တာလေးအကောင့်ထဲပေါ်ရမယ်ဒီလောက်ပါပဲဟုတ်